အားလုံးပဲမင်္ဂလာပါအဲ့ဒါကျွန်တော်တို့ဒီနေ့ဒီလာရမယ်သင်္ကန်းစာလေးကတော့InDesign သင်္ကန်းစာတစ်ခုဖြစ်တယ်စကလုံးလေးကြားထဲမှာ စကလုံးနေရာကြားထဲမှာစပိတ်လေးချာချာပြီးရိုက်ထားတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်နံပါတ်စင်းနဲ့စကလုံးနေရာကြားထဲမှာစပိတ်လေးချာချာပြီးရိုက်ထားတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်နံပါတ်စင်းနဲ့စကလုံးနေရာကြားထဲမှာစပိတ်လေးချာချာပြီးရိုက်ထားတယ်ပေါ့နော်အိုကေပထမဆုံးကျွန်တော်တို့စကလုံးနေရာကြားထဲမှာစပိတ်လေးချာချာပြီးရိုက်ထားတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်နံပါတ်စင်းနဲ့ ဒီတော့ကျွန်တော်တို့ဒီကြားထဲမှာဒီနံပါတ်စင်နဲ့စကလုံးနဲ့ကြားထဲမှာတပ်လေးချမယ်ပေါ့เนาะအဲ့တော့ကျွန်တော်ကီးဘုတ်ကတပ်ကီးကိုကျွန်တော်နှိပ်လိုက်မယ်โอเคဒီမှာဆိုရင်ကျွန်တော်တပ်ကီးတွေလိုက်နှိပ်လိုက်မယ်โอเคဒီနောက်ကနံပါတ်စင်နေကြတော့ကျွန်တော်ညာဘက်ညီထားခြင်းနဲ့ပေါ့เนาะကျွန်တော်ဒီဘက်မှာဒီဘက်ဒေါင်းဆုံးမှာညာဘက်ညီထားခြင်းနဲ့အဲ့တော့ကျွန်တော်ကတပ်ကီးတစ်ခုလုံ
ဒီတော့ဆိုရင်ကျွန်တော်တို့စကလုံးတွေကြားထဲမှာ top layer တကူထည့်ရရင်ဒီတင်ငန်းစာလေးကိုနားလည်လောက်ပြီလို့ထင်ပါတယ်။နောက်ထပ်ဒီပညာတင်ငန်းစာတွေကိုအစ်တင်တိုင်းဒီချနိုင်ဆိုရင်ကျွန်တော်တို့ရဲ့ channel လေးကို subscribe နေထားပြီးတော့ also ရွေးထားနိုင်ပါတယ်။ဒါမှသာတင်ငန်းစာအစ်တင်တိုင်းသိရှိနိုင်မှာဖြစ်ပါတယ်။ဒီနေ့ကျွန်တော်မြောက်ပြီးတော့တင်ငန်းစာလေးနဲ့ပတ်သက်ပြီးတော့တကူနားမလဲတာရှင်အခုဒီလ